မင်္ဂလာပါရှင်ရန်ကုန်ခေတ်သစ်ကနေပြန်လည်ကြိုဆိုလိုက်ပါတယ်အခုပထမအဆုံးအဂတိကင်ဝန်ထမ်းတွေရဲ့တန်ရှင်းကောင်းမွန်တဲ့အစိုးရနဲ့အုပ်ချုပ်ရေးစနစ်တခုတည်ဆောက်မယ်လို့စစ်ကောင်စီဥပဒေဝင်ကြီးပြောကြားတဲ့သတင်းကိုတင်ဆက်ပေးပါမယ်စစ်တပ်ကအာဏာသိမ်းပြီးနောက်အစိုးရယုံနေတဲ့လက်စားမှုတွေနဲ့ပြည်내နေချင်းအဂတိကင်ရှင်တဲ့နိုင်ငံဝန်ထမ်းတွေနဲ့အတူတန်ရှင်းတဲ့အစိုးရနဲ့ကောင်းမွန်တဲ့အုပ်ချုပ်ရေးစနစ်တခုကိုအကောင့်ထဲပေါ်တည်ဆောက်ရမှာဖြစ်တယ်လို့စစ်ကောင်စီဥပဒေရေးရာဝန်ကြီးဒေါ်သီရာဦးကပြောကြားလိုက်ပါတယ်မနေ့ကမနေ့ပိုင်းနေပြည်တော်ကဥပဒေရေးရာဝန်ကြီးဌာနအစည်းအဝေးခန်းမမှာကျင်းပတဲ့အဂတိလိုက်စားမှုတားဆီးကာကွယ်ရေးဆိုင်ရာအသိပညာပေးရှင်းလင်းဆွေးနွေးပွဲမှာဥပဒေရေးရာဝန်ကြီးဌာနပြည်ထောင်စုဝန်ကြီးနဲ့ပြည်ထောင်စုရှိနေချုပ်လည်းဖြစ်တဲ့ဒေါ်သီရာဦးကအထက်ပါအတိုင်းပြောကြားခဲ့တာဖြစ်ပါတယ်။အဂတိကင်းရှင်တဲ့နိုင်ငံဝန်ထမ်းတွေနဲ့တန်ရှင်းတဲ့အစိုးရနဲ့ကောင်းမွန်တဲ့အုပ်ချုပ်ရေးစနစ်တခုကိုအကောင့်ထဲပေါ်တည်ဆောက်ရမယ်လို့ပြည်ထောင်စုရှိနေချုပ်ပြောတာကိုစစ်ကောင်စီဝါရဖြန့်သတင်းစာတွေနဲ့ထည့်သွင်းရှင်းတာထားတာပါ။အဂတိလိုက်စားမှုကိုကျူးလွန်ပါကအဂတိလိုက်စားမှုတိုက်ဖျက်ရေးဥပဒေနဲ့အရေးယူခံရမယ့်အပြင်မိမိပတ်ဝန်းကျင်အတိုင်းဝိုင်းမှာလည်းဂုံတိတ်ခါထိခိုက်ကြဆင်းစေမှာဖြစ်လို့နိုင်ငံဝန်ထမ်းတွေအနေနဲ့သိရှိရှောင်ကြဉ်ကြဖို့လိုတဲ့အကြောင်းသူမကဆက်လက်ပြောဆိုပါတယ်။တဖက်နိုင်ငံဝန်ထမ်းတွေအနေနဲ့အများပြည်သူဆိုင်ရာဝန်ဆောင်မှုလုပ်ငန်းတွေဆောင်ရွက်ရမှာဖြောင့်မတ်တည်ကြည်မှုရှိဖို့တာဝန်ယူတာဝန်ခံမှုရှိဖို့ဖွင့်လင်းမြင်သာစွာဆောင်ရွက်နိုင်ဖို့ကြိုးစားရင်သာမခွဲခြားပဲမျှမျှတတဆောင်ရွက်ဖို့လိုတယ်လို့စစ်ကောင်စီရှေ့နေချုပ်ကပြောပါတယ်။နောက်ပြီးစစ်ကောင်စီဥပဒေရေးရာဝန်ကြီးဌာနအနေနဲ့အဂတိလိုက်စားမှုတားဆီးကာကွယ်ရေးအဖွဲ့များဖွဲ့စည်းပြီးအဂတိလိုက်စားမှုရုံးနယ်ပပျောက်ရေးစီမံဆောင်ရွက်သွားမယ်လို့စစ်ကောင်စီပြည်ထောင်စုဝန်ကြီးကပြောပါရယ်ဒါပေမဲ့ CPU အဖွဲ့တွေကိုဘယ်နေရာတွေမှာဘလို့ဖွဲ့မလဲဆိုတဲ့အသေးစိတ်အချက်အလက်တွေကိုတော့သူမကထည့်သွင်းပြောကြားထားတာမျိုးမရှိပါဘူးအာနာသိမ့်ပြီးပြီးချင်းဖေဖော်ဝါရီ2ရက်မှာစစ်ကောင်စီဖွဲ့တဲ့အစိုးရအဖွဲ့မှ NLD လက်ထက်ပြည်ထောင်စုရှေ့နေချုပ်ရုံးမှာအတွင်းဝင်အဆင့်သာရှိခဲ့ပေမဲ့စစ်ကောင်ဆောင်ဗိုလ်ချုပ်မှုကြီးမင်းအောင်လိုင်ကဥပဒေရေးရာဝန်ကြီးနဲ့ရှေ့နေချုပ်ယာတို့တွေပိတ်အပ်ခဲ့တာပါ။သူမကို2022ခုနှစ်ဇန်နဝါရီလတဲ့အမေရိကန်ဗန်နာယီဝန်ကြီးဌာနကတန်းခတ်ပိတ်ဆို့မှုစီရင်နဲ့ထည့်သွင်းခဲ့တယ်လို့ဗြိတိန်နဲ့ကနေဒါအစိုးရတို့ကလည်းအလားတူပိတ်ဆို့တန်းခတ်ခဲ့ပါတယ်။သူမကအဂတိလိုက်စားမှုကိုရော့နေပပြအောင်လုပ်မယ်လို့အတန်ကောင်းဟင့်နေပေမဲ့နိုင်ငံတော်ကတကယ်လက်တွေအောက်ခြေရုံးတွေမှာတော့လက်စားမှုတွေနဲ့ပြည့်နှက်နေတယ်လို့သိရပါတယ်။အခုစမတ်ကတ်လုပ်မယ်ဆိုရင်အနည်းဆုံး2000ပဲဗျ။ဒါကပေါ်တင်တောင်းတာနော်။မပေးရင်လုပ်လို့မရဘူးလို့ရှေ့ပြည်သားမျိုးနဲ့လာဝကယုံတွင်လက်စားမှုအခြေအနေများကိုအဲ့ဒီမျိုးကမြို့ကန်တအူကပြောပါတယ်။ဒါပြင်လက်ရှိစစ်ကောင်စီရဲ့စစ်မှုထမ်းဥပဒေအရစစ်သားစုဆောင်ရေးပြုလုပ်ရမှာလဲစစ်ကောင်စီတပ်ဖွဲ့ဝင်တွေနဲ့အုပ်ချုပ်ရေးမှုတွေပူးပေါင်းပြီးလက်စားမှုတွေလှုံ့ဆော်နေကြပါတယ်။ပဲခူးတိုင်းတွေကမြို့နယ်တချို့မှာစစ်မှုထမ်းစီရင်နယ်မပါရေးတအူးကိုချက်3000ကနေ3000အထိပေးဖို့ရက်ကြီးအုပ်ချုပ်ရေးမှုတွေကငွေညစ်နေတယ်လို့အဲ့ဒီကဒေသခံတွေကပြောပါတယ်။နိုင်ငံတော်တခြားမြို့နယ်တွေမှာငွေကြေးတက်နိုင်သူတွေရဲ့သားသမီးတွေစစ်မှုမထမ်းရရေးရက်ကြီးအုပ်ချုပ်ရေးမှုတွေကငွေတောင်းနေတာတွေလည်းရှိကြောင်းသိရှိရပါတယ်။ဆက်လက်တင်ဆက်ပေးမယ့်သတင်းအကြောင်းကတော့စလင်းမျိုးနယ်တွင်စစ်ကြောင်းထိုးလာတဲ့စစ်တပ်ကို၂ရက်ဆက်တိုက်ခိုက်မှုစစ်တပ်ဘက်မှ20ဦးထိခိုက်ဒဏ်ရာရရှိပြီးတေဆုံးသူများပြားတဲ့အကြောင်းကိုတင်ဆက်ပေးပါမယ်မကွေးတိုင်းစလင်းမြို့နယ်တွင်စစ်ကြောင်းထိုးလာတဲ့အကြမ်းဖက်စစ်တပ်ကို၂ရက်ဆက်တိုက်ခိုက်ရာစစ်တပ်ဘက်မှ20ဦးထိခိုက်ဒဏ်ရာရပြီးတည်ဆုံးသူများပြားကြောင်းမင်းမှုခင်အမှတ်5တရင်မှာတာဝန်ရှိသူတအုပ်ကပြောဆိုပါရယ်မေလ9ရက်နေ့မှာစလင်းမြို့နယ်ခင်ပလူရွာဘက်ကိုအင်အား150ကျော်ဖြင့်စစ်ကြောင်းထိုးလာသောစစ်သားရဲနှင့်ပြူစောထီးများပါဝင်သည့်ပူးပေါင်းစစ်ကြောင်းကိုမနက်7နာရီကမှခင်ပလူရွာနှင့်ပသိမ်မုံရွာကလန်ပိုင်းမှာမင်းမှုခင်အမှတ်5တရင်ကင်းဘုံကစတင်တိုက်ခိုက်ခဲ့ကြောင်းထိုးသူတိုက်ခိုက်ခံရပြီးနောက်အကြမ်းဖက်စစ်ကောင်စီတပ်သားများဟာခင်ပလူရွာထဲမှာဝင်ရောက်တပ်ဆွဲခဲ့ပြီးတော်လိုင်းရေးတပ်ဖွဲ့များနဲ့တိုက်ပွဲဖြစ်ပွားခဲ့ကြောင်းသိရပါသည်။မေလ၈ရက်နေ့မှာအဆိုပါအကြမ်းဖက်စစ်ကောင်စီတပ်သားများဟာစစ်ကြောင်းခွဲ၍ငလိုင်းမှာမော်ဘီဘက်ကိုတက်လာစဉ်ငလိုင်းတွင်မော်ဘက်ကိုတက်လာစဉ်မင်းဘုခင်အမတ်တေတရင်နဲ့ထိတွေ့တိုက်ပွဲဖြစ်ပွားခဲ့ကြောင်းခင်ပလူရွာမှာကြန့်ရှိခဲ့တဲ့အကြမ်းဖက်စစ်ကောင်စီတပ်သားများနဲ့တော်လိုင်းရေးတပ်ဖွဲ့များတိုက်ပွဲဆက်လက်ဖြစ်ပွားခဲ့ကြောင်းသိရှိရပါသည်။ထိတွေ့တိုက်ပွဲများဖြစ်ပွားပြီးနောက်မေလ၈ရက်ညနေ6နာရီကမှအကြမ်းဖက်စစ်ကောင်စီတပ်သားများပြန်လည်ဆုတ်ခွာသွားကြောင်းယင်းထိတွေ့တိုက်ပွဲများတွင်အကြမ်းဖက်စစ်တပ်ဘက်မှ20ဦးထိခိုက်ဒဏ်ရာရကတေဆုံးသူများပြားကြောင်းထို့ပြင်မင်းမှုခရအမှတ်5တရင်မှရဲဘော်တအူးနဲ့ထောက်ဖို့ပြည်သူတအူးလည်းမြင့်မြတ်စွာအသက်ပေးလူခဲ့ကြောင်းသိရှိရပါသည်စစ်ခွဲတေဆုံးမှုအရေးအတွက်အတိအကျတော့မသိရသေးဘူးထိခိုက်ဒဏ်ရာရရှိသူ20ဦးရှိတယ်လို့သိရတယ်ဟုမင်းမှုခရအမှတ်5တရင်မှတာဝန်ရှိသူတအူးကပြောဆိုပါသည်အဆိုပါတိုက်ခိုက်မှုကိုမင်းမှုခရံအမှတ်5တရင်မင်းမှုခရံအမှတ်1တရင်စလင်းမြို့နယ်ပါကာဖာအဖွဲ့မိုးချိုးပြောက်ကြားအဖွဲ့တခင်ဖိုးလာကြီးလက်နက်ကြီးအဖွဲ့တောင်းစီအောင်လိုကယ်ပီဒီအဖွဲ့နဲ့
SLN PDF အဖွဲ့တို့ကဘူပေါင်းလုံဆောင်ခဲ့ကြောင်းသိရပါတယ်ထိတွေ့တိုက်ပွဲများတွင်အကြမ်းဖက်စစ်တပ်ကပြစ်ခဲ့တဲ့လက်နက်ကြီးကြီးများမကြီးကောင်းရွာရှိနွားကြံတဲ့စိတ်ဆံတွင်ကြားရောက်ပောက်ကွဲမှုကြောင့်နွားနှကောင်နဲ့စိတ်တကောင်တိဆုံးခဲ့ကြောင်းသိရှိရပါတယ်ဆက်လက်တင်ဆက်ပေးမယ့်သတင်းအကြောင်းကတော့အင်းစင်စီအန်ဒီယုံခေပါဝါကိုလက်ပြဘုံနှလုံးပြစ်သွင်းတိုက်ခိုက်မှုရဲတအုပ်ထက်မနေတိဆုံးန
ကျေးဇူးတင်ပါတယ်ရှင်။ဒီကနေ့ကတော့ဒီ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 နေ့ကတော့
ဒီနေ့ကတော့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 
ဒီနေ့ကတော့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 
ချီမြို့ပြပျောက်ကြားအဖွဲ့တို့ကပူးပေါင်းကတိုက်ခိုက်ခဲ့ခြင်းဖြစ်ပြီးမြို့ပြပျောက်ကြားရဲဘော်များအထိကိမ်းမရှိပြန်လည်ဆုတ်ခွာနိုင်ခဲ့ကြောင်းသိရှိရပါသည်ဆက်လက်တင်ဆက်ပေးမယ့်သတင်းအကြောင်းကတော့မြစ်ကြီးနားအချင်းထောင်ဝန်ထမ်း73ဦးထောင်ဒဏ်ချမှတ်ခံရတဲ့သတင်းကိုတင်ဆက်ပေးပါမယ်။ကချင်ပြည်နယ်မြစ်ကြီးနားအချင်းထောင်မှာတားမြစ်ပိတ်ပင်ထားတဲ့ပစ္စည်းများကိုထောင်ထဲသယ်ယူခွင့်ပြုပေးထားတဲ့အချင်းထောင်ဝန်ထမ်း73ဦးကိုစစ်ကောင်စီကစစ်ဆေးအမိန့်ချမှုများပြုလုပ်ခဲ့ကြောင်းအချင်းထောင်နဲ့နှိစက်သူတဦးထံမှသိရပါဗျ။၎င်းကသူတို့ကိုအမိန့်ချလိုက်တာမှန်ပါတယ်။ဘယ်သူတွေကိုဘယ်လိုပုံမှန်တွေနဲ့ချလဲဆိုတာကတော့ကျွန်တော်တို့ရဲ့မြေပြင်တာဝန်ခံပြောပြနိုင်စေမရှိပါဘူး။ဖြစ်စဉ်ကိုတော့အတည်ပြုပေးနိုင်ပါတယ်ဟု၎င်းကပြောပါဗျ။အဆိုပါဝန်ထမ်း73ဦးကိုစစ်ကောင်စီကမေလ3ရက်နေ့မှာရုံးထုတ်စစ်ဆေးခဲ့ခြင်းဖြစ်ပြီးပြစ်မှုပေါ်မူတည်၍ထောင်ဒဏ်6လမှာ3နှစ်ထိချမှတ်ထားခြင်းဖြစ်ကြောင်းသိရှိရပါသည်။အခုလက်ရှိအမိန့်ချမှတ်ခံထားရသူများမှာထောင်စုပုံမှုဖြစ်စဉ်ကြောင့်ဖမ်းဆီးခံထားရသူများမပါဝင်ကြောင်းမြန်မာနိုင်ငံလုံးဆိုင်ရာနိုင်ငံရေးအကျဉ်းသားများကွန်ရက် PPNM ရဲ့ဦးဆောင်ကော်မတီဝင်တဦးဖြစ်သူကိုတိုက်ထွန်းဦးကပြောပါသည်။၎င်းကသူတို့ငါးဦးကိုစစ်ဆေးနေတဲ့အချိန်လေးပါသူတို့နေရာကိုတော့တခြားယာလူတို့ဝန်ထမ်းတွေခန့်ထားပြီးလို့ကျွန်တော်တို့သိရတယ်ဟုပြောပါရယ်မြစ်ကြီးနားအချင်းထောင်မှာပြီးခဲ့တဲ့အေဘီလ18ရက်နေ့မှာထောင်တွင်းဆန္ဒပြမှုဖြစ်ပွားခဲ့ပြီးတဲ့နောက်ထောင်အာဏာပိုင်များကပြစ်ခတ်ခဲ့မှုကြောင့်အချင်းသား၄ဦးသေဆုံးခဲ့ရမှာကြီးအစ်ဖြင့်ဖြိုခွဲခဲ့သောအချင်းသားဦးစီးဌာနမှာအချင်းဦးစီးဌာနမှထောင်ပိုင်လေးအပါအဝင်၅ဦးကိုစစ်ကောင်စီက AB 24ရက်နေ့မှာဖမ်းဆီးခဲ့ကြောင်းသိရှိရပါရယ်သူတို့ငါးဦးကိုစစ်ဆေးနေတဲ့အချိန်လေးပါပဲသူတို့နေရာကိုတော့တခြားယာလူတို့ဝန်ထမ်းတွေခန့်ထားပြီးပြီလို့ကျွန်တော်တို့သိရတယ်ဟုမြန်မာနိုင်ငံလုံးဆိုင်ရာနိုင်ငံရေးအကျဉ်းသားများကွန်ရက် PPNM ရဲ့ဦးဆောင်ကော်မတီဝင်တဦးဖြစ်သူကိုတိုက်ထွန်းဦးရဲ့ပြောကြားချက်အရသိရှိရပါတယ်